ထွက်ပေါက်တွေမဲမွန်းချနေတယ်ဒီမျိုးလေးရဲ့အနှိမ့်စတရားခွေးများလေလမ်းမပေါ်ဝဲနေသာကြတဲ့လူပေါင်းများတနေ့လုံးတနေ့စားလူပေါ်ရလေယောက်ကနေရခစ်နေကြဒီမျိုးလေးတဲ့ပေလောင်နေဒီမျိုးလေးတဲ့ပေလောင်နေမွန်ချန်လုံးနဲ့စိတ်တွေဒီမျိုးလေးတဲ့ပေလောင်နေဒီမျိုးလေးတဲ့ပေလောင်နေဒီမျိုးလေးတဲ့ပေလောင်နေမလို့ရဘဝရီဟာလေဒီမျိုးလေးတဲ့ပေလောင်နေအမေတွေမျိုးမျိုးနဲ့လူတွေမျိုးမျိုးကွဲဒီမျိုးလေးရဲ့အလားပါတရားပုံဆောင်ကဲများနေပုံရိုက်တွင်ထားတဲ့ဒီစနစ်ဆိုရဲ့သားကောင်းများဒီမျိုးလေးရဲ့ပေလောင်နေဒီမျိုးလေးရဲ့ပေလောင်နေဝန်ချက်လုံးနဲ့စိတ်တွေဒီမျိုးလေးရဲ့ပေလောင်နေဒီမျိုးလေးရဲ့ပေလောင်နေဒီမျိုးလေးရဲ့ပေလောင်နေမတို့ရဲ့ဘဝတွေဟာလေဒီမျိုးလေးရဲ့ပေလောင်နေYeah